အားလုံးကမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်တက်တဲ့အားလုံးမင်္ဂလာပါအခုလောလောဆယ်မှာ Manchester United အသင်းရဲ့ပိုင်ရှင်တွေဖြစ်တဲ့ Glazer မိသားစုဘက်ကဒါတကယ်ကိုဟိုရှေ့တိုးမရနောက်မဆိုးရနောက်ဆိုးလို့မရဖြစ်နေတဲ့အခြေအနေမျိုးဖြစ်တယ်ဆိုတော့ကလပ်တွင်းကအခုကျွန်တော်တို့ပြဿနာတွေတော်တော်လေးဖြစ်တဲ့အချိန်မှာအားလုံးသိထားပြီးသား Greenwood ကိစ္စပြီးတော့ Sancho ကိစ္စအပြင်ဒါ Anthony ကိစ္စကလည်းပါတယ် Anthony ဆိုရင်ကလပ်ဘက်ကသူကိုလေ့ကျင့်ခန်းပြန်ဆင်းပြီးပြန်သုံးခွင့်မပေးလို့ Eric Ten Hag ကပြန်သုံးနေတဲ့အချိန်မှာဟိုအန်တိုကိုရိုင်ကလည်းဘရာဇီးဆော်ပိုလိုမှာဒီသူ့ရဲ့ရီးစားဟောင်းတဲ့ကိစ္စကိုဖြေရှင်းထားတယ်။ Interview တွေလည်းလုပ်ထားပြီးတော့အခုလက်ရှိမှာ United က Okay သူ့ရဲ့ပြစ်ဒဏ်ကဒါသူတို့ဘက်ကအခုလောလောဆယ်မှာတော့ short ပို့ပေးထားပြီးတော့အခုကစားခွင့်ပေးထားတဲ့အချိန်မှာအန်တိုရဲ့ရီးစားဟောင်းဖြစ်တဲ့အန်တိုနီရဲ့ Gabriela ဒါ Cavalin ကအခုလက်ရှိမှာ Manchester ကိုရောက်နေတယ်။ဒီမူကိစ္စအတွက်သူရဲ့တက်သေးတွေနဲ့တကွာအင်တာဗျူးလုပ်ပြီးတော့စုံစမ်းစစ်ဆေးတာကိုခံနေရတယ်အဓိကတော့သူကမန်ချက်စတာရဲ့တဖွဲ့မှာလည်းလာတိုင်ထားတာကိုတိုင်ထားတဲ့အတွက်ကြောင့်မန်ချက်စတာရဲ့တဖွဲ့ကအန်တနီကိစ္စကိုလည်းကင်တွယ်နေရင်းနဲ့တလက်စာထဲမှာပဲသူရဲ့ချစ်သူဟောင်းရဲ့ခတ်တို့ထွက်ပေါ်လာတဲ့အချက်ဒီအင်တာဗျူးလုပ်ထားတဲ့အချက်တကူယူပြီးတော့သူတို့ဘက်ကဆက်ပြီးတော့စုံစမ်းစစ်ဆေးမှုတွေပြုလုပ်နေရှိတယ်ဆိုတော့ဘရာဇီးလ်မှာတော့ဒီကိစ္စကိုအသေးအံရှင်းနေအန်တိုနီဘောဆွဆွဲထားတာ၃ယောက်ရှိမှ၂ယောက်ကပယ်လိုက်ပြီဆိုလက်ရှိသူ့ရဲ့ချစ်သူဟောင်း၁ယောက်ပဲကျန်တော့တယ်ဒီကိစ္စကိုမန်ယူနိုက်တက်ကဒီလုံးနေရတဲ့အချိန်မှာအသင်းပိုင်ရှင်ဂလီဇာကလည်းခေါင်းစားစရာတကူကပါလဲဆိုတော့အိုထရက်ဖို့ကွင်းကိုပြင်ရတော့မယ့်အချိန်ကြီးအိုထရက်ဖို့ကွင်းကမိုးတွေတောင်းလျှောက်ရွာတာမန်ချက်စတာမြို့ဆိုတာကကျွန်တော်အင်္ဂလန်မှာမိုးရွာဆုံးမြို့တွေထဲမှာတစ်မြို့ပဲအားရှိမိုးပဲတစ်ချိန်လုံးရွာပြီလားကျွန်တော်အားကြောင့်မန်ချက်စတာကိုကျွန်တော်သိမကြိုက်တဲ့အဓိကအချက်ကအခု5မိနစ်လောက်နေပူလိုက်နောက်5မိနစ်မှမိုးရွာလိုက်5မိနစ်လောက်နေပူလိုက်နဲ့ဘယ်တော့မှရာသီဥတုဟာဒီတီတီငင်ငင်မရှိဘူးကျွန်တော်ပြောချင်တာကဗျာမိုးအုပ်နဲ့မိုးအုပ်ထားလိုက်နေပူလဲနေပူလဲသူကမဟုတ်ဘူး5မိနစ်ချာ5မိနစ်10မိနစ်ချာတစ်ချိန်လုံးပြောင်းနေတာဆိုတော့အခုလက်ရှိမှာ Old Trafford ကိုင်ကကြည့်လိုက်လေလန်ဒန်မှာကန်နေချီမှာဆန်နီဖြစ်နေတယ်တခြားမြို့တွေမှာဆန်နီဖြစ်တယ်တခုချင်မှာမန်ချက်စတာမှာကန်လို့ရှိရင်မိုးတွေအများကြီးနဲ့ရွာတယ်အဲ့ဒါမန်ချက်စတာအားကြောင့်မို့ဇီဒန်ဆိုရင်မန်ချက်စတာကိုဘယ်တော့မှမကြိုက်ဘူးဘာလို့ဆိုတော့အမတန်ဆိုးွားတဲ့ရာသီဥတုဖြစ်တော့သူတို့ဘက်ကအဲ့နေရာနေထိုင်ရတာဘလို့မှအဆင်မပြေဘူးဆိုပြီးတော့ဇီဒန်ကဟိုးတုံးတွေကမန်ယူနိုက်တက်နီးပြရာသီဥတုကိုအကြိမ်ကြီးညင်းတဲ့အချက်ကရာသီဥတုကြောင့်ဆိုတော့အခုလက်ရှိမှာအသင်းရဲ့အမိုးကတောက်လျှောက်ယူပြီးတော့ရေတီးကတောက်နဲ့ကြာပြီးတော့အသင်းရဲ့မိုးကတောက်လျှောက်လီးကျင်းဖြစ်နေတယ်တစ်ချိန်တည်းမှာပဲလီးကျင်းဝင်ရတဲ့တော်တော်လေးကိုဟောင်းနေပြီအိုထရက်ဖို့ကြီးအကြီးစားပြင်ဆင်မှုတွေကလည်းဂလီဇာမိသားစုမှာဂျင်းနဲ့ကြက်တွေရောက်နေတယ်အခုဘာဖြစ်လဲဆိုတော့ဂလီဇာဘက်ကအသင်းကိုရောင်းချဖို့လုပ်တဲ့အချိန်မှာရှိတ်ချစင်းက9ပီလံပဲအများဆုံးပေးတယ်။ဆာဂျင်ရက်ကလစ်ကတော့ဂလီဇာကမရောင်းဘူးလို့သူတို့ယူဆတဲ့အတွက်ကြောင့်25ရာခိုင်နှုန်း offer ပေးပြီးတော့ကမ်းလှမ်းထားတယ်။ဒါပေမဲ့အခုလက်ရှိမှာဂလီဇာဘက်ကဘာဖြစ်နေလဲဆိုတော့တကယ်လို့ကွင်းသစ်စီမံကိန်းအနေနဲ့ Old Trafford ကိုအကြီးစားပြုပြင်ပြောင်းလဲမယ်ဆိုရင် total ကုန်ကျစရိတ်ကအခုလက်ရှိမှာ1ပီလံထိကုန်မယ်။ပုံမှန်အဖြစ်က1ပီလံပတ်ဝန်းကျင်ဖြစ်ပေမဲ့ကဘာစစ်ဖြစ်တဲ့အချိန်ငွေကြေးဖောက်ပွားမှုတွေကြောင့် United ရဲ့အိမ်ခွင့်ကိုပြင်ဆင်ရမှာ1ဘီလီယံလောက်သုံးရမယ်တကယ်လို့1ဘီလီယံမသုံးချင်ဘူးတာမန်ပြင်ဆင်မှုတွေပဲပြုလုပ်မယ်ဆိုရင်သူတို့ရဲ့လေ့ကျင့်ခွင့်ကိုပါပြန်ပြီးတော့အကြီးစားပြင်ဆင်ရမယ်အခြေအနေတွေပေါ့မယ်အဲ့ဒါဆိုရင်တော့1ဘီလီယံလောက်ကျမယ်ဆိုတော့ပြောချင်တာကကွင်းကိုကွင်းသစ်ကြီးအလုံးစုံကြီးစောက်တာထက်အပိုင်းလေးပဲပြင်ဆင်ရရှိတဲ့နေရာပြင်ဖားစရာရှိတဲ့နေရာဖားပြီးတော့ပဲအနေငယ်ပြန်ပြီးတော့ဝန်းမှန်ထားတဲ့ပုံစံမျိုးကပတ်စံအနေငယ်ရှင်းချပြီးတော့ခုနပြောတဲ့အခြားအသွေးတူပေါ့လေလေးချင်ဝင်အတွက်3စိတ်ကတူတရားဖြင့်ကွင်းပြင်လာတဲ့လေးချင်ဝင်တက်ကိုတစ်ပြီလောက်ဆိုတော့ဂလီဇာဘက်ကကွင်းတစ်ဆောက်ပြီးတော့လေးချင်ဝင်မှာပြင်မယ်နှစ်ပြီလန်ကုန်မယ်အဲ့လိုမဟုတ်ဘူးကွင်းတစ်မဆောက်ဘူးပြင်ကွင်းကိုပြင်မယ်လေးချင်ဝင်ဆောက်မယ်ဆိုရင်တစ်ပြီလန်ကုန်မယ်ဆိုတော့ဂလီဇာမိသားစုက decision ချဖို့လူအပ်နေတယ်သူတို့ကိုယ်တိုင်လည်းချတဲ့မချတဲ့ဘာလို့ဆိုသူတို့ဆက်ရှိနေတာတွေသူလုတ်ပေးရမှာလုတ်ပေးမယ်ဆိုသူတို့အိတ်ထဲမထွက်ချင်ဘူးဗျမထွက်ချင်တဲ့ပြဿနာဖြစ်တယ်ဆိုတော့ Man United ကအခုတော်တော်လေးခေါင်းစားစရာဖြစ်နေတယ်ဒါအခုလောလောဆယ်မှာတော့ပိုင်ရှင်တဲ့လက်ထဲရောက်ဖို့မရောက်ဖို့ဆိုတာထက်ဂလီဇာမိသားစုဆက်ရှိမယ်ဆိုရင်ခုနပြဿနာလေးကိုအရင်ဖြေရှင်းရမယ်အဲ့ဒါမှပဲသူ့အနေနဲ့အသေးပါဆက်နေရမယ်အဲ့လိုမျိုးပြဿနာလေးဖြေမရှင်းနိုင်ဘူးဆိုရင်တော့ဒါလက်ရှိမှာတော့ဒါ United ကအပိသက်ရောင်းချဖို့ကိုပဲလုပ်ချင်လုပ်ဖို့လေဒါကတော့လက်ရှိ latest ဒါရောင်းဝယ်ကိစ္စအပါဝင်အန်ဒရီရဲ့ချစ်သူက Manchester မှာတရားစွဲဆိုမှုအတွက်လာပြီးတော့စုံစမ်းစစ်ဆေးမေးမြန်းခံနေတာဖြစ်ပါတယ်ဒါကတော့ latest ပါအားလုံးကြည့်ကြည့်ကြပါ